အားလုံးပဲမင်္ဂလာပါရှင့်ဝန်ဂျေလက်စ်ဂျပန်စာသင်တန်းကျောင်းမှနေကြိုဆိုပါတယ်ရှင်ဒီနေ့ဝေမပေးမယ့်အကြောင်းအရာကတော့တကုသိဗီဇာနဲ့ဂျပန်စာအရေးချင်းစစ်ဆံပွဲများအကြောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ဂျပန်စကားမှတစ်ဆင့်တင့်အိမ်မတ်တွေကိုအကောင့်ထဲပို့ပေးမယ်ဝန်ဂျေလက်စ်အရင်ဦးဆုံးယခုလမဲ့2021ဇန်နဝါရီလမှာဖြည့်ဆို့ရမယ် JFT ဆံပွဲအကြောင်းကိုပြပြပေးမှာပါJFT ဆိုတာကတော့ဂျပန်ဘာသာအခြေခံစာမျက်ပွဲ Japan Foundation Test ဖြစ်ပါတယ်။အဓိကအဖြစ်ဂျပန်နိုင်ငံကိုတွားရောက်အလုပ်လုပ်မဲ့နိုင်ငံခြားသားများအတွက်ဂျပန်ဘာသာအရေးချင်းကိုစစ်ဆေးတဲ့စာမျက်ပွဲဖြစ်ပါတယ်။စာမျက်ပွဲကိုတော့ကွန်ပျူတာစနစ်နဲ့ကျင်းပမှာဖြစ်ပြီးနိုင်ငံအသီးသီးရှိစာစစ်ဌာနများတွင်လည်းကွန်ပျူတာကိုအသုံးပြုပြီးမေးခွန်းများမေးမြန်းခြင်းဖြေဆိုခြင်းများကိုပြုလုပ်ကြပါတယ်။ JFT စာမျက်ပွဲကို2019ခုနှစ်ဧပြီလ3ရက်နေ့မှစတင်တဲ့အထူးကျန်းကျင်လုပ်သားဗီဇာတခုသိမ်းဗီဇာရရှိနိုင်ရန်အတွက်လိုအပ်တဲ့ဂျပန်ဘာသာစွမ်းရည်ကိုစစ်ဆေးတဲ့ဆံပွဲအဖြစ်လည်းအသုံးပြုပါတယ်။ဆံပွဲကိုအာရှနိုင်ငံ9နိုင်ငံမှသာကျင်းပလိမ့်ရှိပြီးဂျပန်နိုင်ငံအတွင်းမှာတော့ဒီဆံပွဲကိုကျင်းပခြင်းမရှိပါဘူး။မြန်မာနိုင်ငံအတွင်းမှာတော့မကနန်းလာတွေမှာကျင်းပဖို့မူလကရည်ရွယ်ထားပါတယ်။ JLPT ဆံပွဲကတော့တစ်နှစ်မှနှစ်ကြိမ်ရှိပြီးသတ်မှတ် level အလိုက်ဂျပန်နိုင်ငံကိုတွားရောက်အလုပ်လုပ်ကံဖို့အတွက်အကောင်းဆုံးဆံပွဲပဲဖြစ်ပါတယ်။နှစ်တစ်နှစ်ရဲ့ဇူလိုင်လပထမအပတ်တနင်္ဂနွေနဲ့ဒီဇင်ဘာလပထမအပတ်တနင်္ဂနွေတွေမှာစစ်ဆေးလေးရှိပါတယ်။ Net test ဆံပွဲကတော့မြန်မာနိုင်ငံမှာစုံကနန်းလတွေမှာကျင်းပလေးရှိပြီးယခုလောလောဆယ်တော့ရည်နာထားစေဖြစ်ပါတယ်။ JFT ဆံပွဲကအထူးကျန်းကျင်လုပ်သားဗီဇာ၊တခုသိမ်းဗီဇာအတွက်ကိုတည်တံ့ရည်ရွယ်တာဖြစ်လို့အခြားသော work visa ၊ပညာရှင် visa များအတွက်အသုံးမပြုနိုင်ပါဘူး။နောက်ပြီးအထူးကျန်းကျင်လုပ်သားဗီဇာတခုသိမ်းဗီဇာအတွက် JLPT M4 အမြင်ထားရင်လည်းရှောက်ထားလို့ရမှာဖြစ်လို့ M4 အမြင်ထားတဲ့သူတွေကတော့ JFT ကိုဝင်ရောက်ဖြည့်ဆို့စရာမလိုအပ်ပါဘူး။ဒါပေမဲ့ Net test M4 အမြင်ထားတဲ့သူတွေအတွက်ကတော့အထူးကျန်းကျင်လုပ်သားဗီဇာတခုသိမ်းဗီဇာကိုရှောက်ထားမယ်ဆိုရင် JFT ဖြစ်ရမှာတော့ဖြစ်ပါတယ်နော်။ဒါကြောင့်မိမိလိုချင်တဲ့အလုပ်ကိုင်းအတွက်ဆံပွဲအရေးမမှားဖို့ဝင်မြှိုက်လိုက်ပါရရှင်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။